ဒါကြောင့်ຫນွေဥဒေါ်လာရေးလုံနေတဲ့ဒီကနေ့ပြည်သူတယောက်ချင်းစီတိုင်းကဒီရင်းနှဲနှလုံးသားထဲမှာငါတို့တိုင်းပြည်ကြီးကိုကယ်တင်နေတာပါလားအဲ့ဒီငါတို့ကယ်တင်ထားတဲ့တိုင်းပြည်ကြီးဟာဘု து အတွက်လဲဆိုငါတို့နောင်လာနောင်သာတားဆင်မြေဆက်အတွက်အဲ့ဒီလိုရည်ရွယ်ချက်တွေနဲ့ဖုန်ဖုန်းတို့ကຫນွေဥဒေါ်လာရေးကိုပါဝင်ရမှာပဲဖြစ်တယ်ຫນွေဥဒေါ်လာရေးမှာကိုဘာလောက်နိုင်တယ်ဘလောက်လောက်နိုင်တယ်ဆိုပြီးတော့ဩစာထူထောင်နေဖို့မဟုတ်ဘူးငါတို့တိုင်းပြည်ကြီးကိုကယ်တင်နေတာအဲ့ဒီကယ်တင်တဲ့ငါတို့တိုင်းပြည်ကြီးကိုငါတို့တားဆင်မြေဆက်ကိုအမွေပေးခြင်းလို့ကောင်းစေခြင်းလို့အဲ့ဒီလိုရည်ရွယ်ချက်နဲ့ပဲဖဖို့တို့ຫນွေဥတော်လည်းကြီးကိုတော်လိုက်ရမှာပဲဖြစ်တယ်ဖဖို့ဥပမာလေးတစ်ခုပေးမယ်နှမ်းဘလောက်ပဲကြီးကြီးဒစီတဲနဲ့စီမဖြစ်နိုင်ဘူးတော့နှမ်းကြီးတာနှမ်းသေးတာကအဓိကမဟုတ်ဘူးနှမ်းအရေးအတွက်များဖို့ကအဓိကဖြစ်တယ်ဒါကြောင့်ဘုန်းဘုန်းတို့ຫນွေဥတော်လည်ရေးမှလည်းငါကတော့အများကြီးလုံနိုင်တယ်ဆိုပြီးတော့ကနန်းလို့လက်မထောင်နေလို့ဒီຫນွေဥတော်လည်ရေးဘယ်နည်းနဲ့မှမပြီးနိုင်ဘူးနှမ်းဘလောက်ပဲကြီးကြီးတစီတည်းနဲ့စီမဖြစ်နိုင်ဘူးနှမ်းနေအများကြီးမှစီဖြစ်မယ်ဒါကြောင့်ຫນွေဥတော်လည်ရေးမှအားလုံးဟာဒန်းတူအားလုံးဟာတယောက်ချင်းစီပါဝင်မှသာလေຫນွေဥတော်လေးကြီးပြီးမယ်ဒါကြောင့်ဖေဖေတို့အခုຫນွေဥတော်လေးကြီးမှာပါဝင်နေတဲ့ပြည်သူပြည်သားတွေတယောက်ချင်းစီတိုင်းကိုဖေဖေတို့ဒန်းတူထားလေးစားရမယ်ဒန်းတူထားလေးစားရမယ်နန်းတစီတဲနဲ့လုံးဝစီမဖြစ်နိုင်နောက်တစ်ခုကအခုအကျံဖက်အာနာရှင်စစ်ပွဲကြီးဟာမကြခင်အဆုံးသက်တော့မဲ့ဘုန်းဘုန်းတို့အရေးလက္ခဏာတွေမြင်နေရပြီမြင်နေရတယ်အာနာရှင်ဘိုးအေကြီးလို့ပြောရင်တရုတ်တို့ရုရှားတို့မြောက်ကိုရီးယားတို့ဗီလာရုတ်တို့မက္ကဆီကိုတို့အီရန်တို့ဒီအတိုင်းဝိုင်းနေပေါ့ဗျာဒီအတိုင်းဝိုင်းနေပေါ့အခုအာနာရှင်ဘိုးအကြီးတဲမှာအကြီးဆုံးဖြစ်တဲ့အခုရုရှားတကဘာလုံးနဲ့တယောက်သူစစ်ဖြစ်နေရတာသူမနိုင်တော့ဘူးလေမနိုင်တော့ဘူးဟိုးဒုတိယကဘာစစ်လက်ကျန်တုန်းကရှိတဲ့လင်းအဆုပ်အပြက်တွေတင့်ကားအဆုပ်အပြက်တွေလက်နဲ့အဆုပ်အပြက်တွေနဲ့အခုတိုက်နေရပြီရှေ့တန်းပို့လိုက်တဲ့သူတို့ရုရှားကစစ်ခွေးတွေကလည်းအခုစစ်တွေပန်းပြီးတော့သေခြင်းစော်ဒီနံနေကြပြီသူတို့ကတနိုင်ငံနဲ့တိုက်ရတာလေယူကရိန်းကတကပါလုံးအခုအမေရိကန်နဲ့ဥရောပပါရှိတဲ့ကမ္ဘာကြီးကလည်းယူကရိန်းကိုဇလန်းစထားပြီးပြီဖြစ်တဲ့အတွက်ကြောင့်သူတို့ကဘယ်နည်းနဲ့ပဲဖြစ်ဖြစ်အဆုံးသတ်ဖို့တဲ့အထိသူတို့တောင်းဝန်ယူမှာပဲသူတို့လက်နက်တွေဒဗီယန်တောက်ပတ်နဲ့နှစ်ပုဒ်ဒါရီယာစကားအဖြစ်ပဲရှောက်ပြောတာအမှန်တကယ်တော့ဒီယူကရိန်းကျူးကျော်စစ်ပွဲကြီးမပြီးမချင်းသူတို့ကသူတို့နိုင်ငံမှာရှိတဲ့လက်နက်တွေကိုပုံအောပြီးတော့ပို့နေမှာပဲထောက်ပံ့နေမှာဘာဖြစ်လို့လဲဒီစစ်ပွဲဟာတတိယကမ္ဘာစစ်လို့လည်းပြောလို့ရတယ်ရုရှားနဲ့ကမ္ဘာကြီးတစ်ခုလုံးနဲ့တိုက်နေတဲ့စစ်ပွဲလို့လည်းပြောလို့ရတယ်ဒါပေမဲ့ရင်းဆိုင်နေတာကတော့ယူကရိန်းနဲ့ဒါပေမဲ့တကယ်တမ်းယူကရိန်းတယောက်တည်းနဲ့ရင်ဆိုင်နေတာမဟုတ်ဘူးတကဘာလုံးနဲ့ရင်ဆိုင်တာဒါကြောင့်တကဘာလုံးမှာရှိတဲ့လက်နက်တွေကိုယူကရိန်းကအကုန်ပို့မှာအဲ့တော့ရုရှားဘယ်လောက်ခံနိုင်မှာလဲဒီအာနာရှင်ဘိုးကြီးယူကရိန်းပြုတ်ပြီဆိုတာနဲ့ဘုန်းတို့နိုင်ငံတော်တော်များများအကုန်လုံးပြုတ်တယ်အကုန်များများပြုတ်တယ်ယူကရိန်းပြုတ်ပြီဆိုတာနဲ့ဘုန်းတို့တနွေငင်းတစင်းပါအခုအိန္ဒိယတို့ဆိုလဲအပိုးသေးသွားမှာတရုတ်တို့လည်းအပိုးသေးသွားမယ်။မြောက်ကိုရီးယားတို့လည်းအပိုးသေးသွားမယ်။အခုမင်းအောင်လိုင်းလည်းအပိုးသေးသွားမယ်။ကမ်ဘောဒီးယားလည်းအပိုးသေးသွားမယ်။ယူကရိန်းပြုတ်ပြီဆိုတာနဲ့ဒီအာနာရှင်ယထာရွယ်ကြီးအကုန်လုံးအတွဲတွေအတွဲတွေအကုန်ပြုတ်ကျသွားမှာပဲ။အကုန်ပြက်ကျသွားမှာ။အကုန်လုံးမှောက်ကုန်မှာဖျို့ဖျက်ဖြစ်သွားမှာပဲ။အဲ့တော့အခုရုရှားကသူ့မှာပတ်စံမရှိတော့ဘူးလက်နက်မရှိတော့ဘူးဆိုတာသူသိရဲ့။သူပတ်စံမရှိတဲ့ဒဏ်လက်နက်မရှိတော့တဲ့ဒဏ်เนาะစစ်သားမရှိတော့တဲ့ဒဏ်ကိုအခုသူခံလာရပြီ
ယူကရိန်းကအဲ့ဒါတွေမရှိမှမကူရအောင်အဲ့တော့အခုရုရှားကဘာဖြစ်ချင်လဲဆိုတော့တရုတ်ကြီးကိုခေါ်ပြီးတော့เนาะဆွေးနွေးညှိနှိုင်းပွဲတွေသူလှုပ်ချင်နေပြီဟာသူအခြေအနေမကောင်းတော့ဘူးလေတရုတ်ကြီးကိုခေါ်ပြီးဆွေးနွေးညှိနှိုင်းပွဲတွေသူလှုပ်နေပြီလှုပ်ချင်နေပြီအဲ့တော့သူ့ကိုကဘာကြီးကဘာပြန်ပြောလဲကုလသမဂ္ဂကဘာပြန်ပြောလဲဆိုတော့ဒီအချိန်ဟာဆွေးနွေးညှိနှိုင်းရမယ့်အချိန်မဟုတ်ဘူးတဲ့ဒီအချိန်ဟာဆွေးနွေးညှိနှိုင်းရမယ့်အချိန်မကြသေးဘူးတဲ့ပြောချင်တာကရုရှားကိုသူတို့ဆွေးနွေးညှိနှိုင်းမှုနဲ့လုံးဝအပြစ်မရှာနိုင်တော့ဘူးအပြုတ်ဆောင်ပါသူရှုံးကိုရှုံးအပြုတ်ဆောင်ပါဘယ်နည်းနဲ့မှကုလသမဂ္ဂရာကရောနေတို့အဖွဲ့ရာရောအမေရိကန်အတိုင်းဝိုင်းကရောပိတ်ရေးဆိုတာမထားဘူး1 1 2 2 3 3သိမထောင်အပြုတ်ဆောင်ပါအဲ့တော့ဒီချိန်ဟာဆွေးနွေးညှိနှိုင်းရမယ့်အချိန်မဟုတ်ဘူးအဲဆွေးနွေးညှိနှိုင်းခြင်းနဲ့ဆိုရင်တော့ပူတင်ရဲ့ခေါင်းကိုဖြတ်ပြီးတော့ယူကရိန်းကိုပေးလိုက်ပေါ့ဒါဆိုရင်တော့ဆွေးနွေးညှိနှိုင်းလို့ရသွားမှာပေါ့ဘုန်းတို့ဘယ်နိုင်ငံမှာပဲဖြစ်ဖြစ်အာဏာရှင်ဆိုတာတက်ရောက်သေးပဲရှိတာလीအနာရှင်စွာတယောက်တည်းပဲရှိတာအေးအဲ့ဒီတယောက်တည်းကိုပဲဂျုံယူတွေကဝိုင်းပြီးတော့ဘောမနေကြလို့တာလေဒီအနာရှင်တွေကသက်ဆိုးရှင်နေကြတာအဲ့တော့အခုရုရှားကစစ်ရေးမှာအခြေအနေမကောင်းတော့ဘူးရုရှားပြောရင်ကတည်းကဖုံဖုံပြောတယ်လို့အသေးချာဆုံးတော့မရောက်လိုက်ပြုတ်မှာအသေးချာတယ်ဘယ်သူပြုတ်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 အဲ့ဒါခဏထားမရောက်လိုက်ပြုတ်မှာအသေးချာအခုမင်းတို့လည်းကရုရှားနဲ့အချင်းမကောင်းတော့ဘာလုပ်နေရလဲတရုတ်ကိုပြီးကတ်နေရတယ်လीဖို့တို့မြင်တဲ့အတိုင်းတွေ့တဲ့အတိုင်းပဲဒါတိတာတယ်တိတာတယ်တရုတ်ကိုသူပြီးကတ်နေရပြီတရုတ်ကလည်းပဲရုရှားနဲ့ယူကရိန်းကြားထဲမှာပွဲစားလုပ်ပေးလိုက်ဟောမင်းတို့လည်းဖို့တို့တွေ့ဦးတော်လည်းကြားထဲမှာပွဲစားလုပ်ပေးလိုက်နဲ့သူကတော့ပေါက်ဖော်ကြီးပေါ့ပွဲစားကြီးပေါ့သူကလူနာမျက်ပြူဆိုင်လေးဆရာဝန်ကြိုက်လေးပဲရုရှားနဲ့ယူကရိန်းစစ်ဖြစ်တာတရုတ်ကအများကြီးစီးပွားရေးအမျက်ထွက်တယ်ဘုန်းတော်မြန်မာနိုင်ငံမှာအာဏာသိမ်းခံရတာလဲတရုတ်ကအများကြီးစီးပွားရေးအမျက်ထွက်တယ်သူကအမျက်တွေကြီးပဲဒါကြောင့်တရုတ်ကပေါက်ဖို့ကြီးပဲအဲကြောင့်ဘုန်းတော်ပြည်သူတွေကိုဘုန်းတော်တလုံးနဲ့ပြောပြချင်တာကအခုတတိယကမ္ဘာစစ်ဆင်နွှဲနေတဲ့ယူကရိန်းနဲ့ရုရှားဟာမကြခင်ရုရှားကပြုတ်တော့မှာအဲလိုပြုတ်ရင်သေချာတာကမင်းအောင်လိုက်လဲပြုတ်ပြီနောက်တစ်ခုကဖဖုံတို့အခုမန္တလေးတို့ရန်ကုန်တို့မြန်မာပြည်အနှံ့ပြားမှာတနေ့ကိုတနာဟီပြီးအောင်တော့မီးမလာဘူးတဲ့တချို့ဆိုမိနစ်30ပဲလာမိနစ်30လာပြီးပြီးသွားပြီချို့ဆို45မိနစ်ပဲလာတဲ့45မိနစ်လာပြီးပြီးသွားပြီချို့ဆို15မိနစ်ပဲလာတယ်15မိနစ်ပဲလာပြီးပြီးသွားပြီအဲ့24နာရီမှနော်24နာရီတရက်ကိုမီးတနာဟီလောက်ပဲလာတယ်အဲ့ဒီတနာရီဟိုတော့မှ non stop ပေးတာမဟုတ်ဘူး15မိနစ်ပဲပေးခြင်းပေးတယ်နာရီကွယ်ပဲပေးခြင်းပေးတယ်ဟော45မိနစ်ပဲပေးခြင်းပေးတယ်ပြောချင်တာက24နာရီကို15မိနစ်နှုန်းနှစ်ခါခွဲပေးလိုက်တယ်မိနစ်30ပဲရတယ်အဲ့တော့ဘုန်းတော်အပြည်သူတွေစဉ်းစားကြည့်လေဘုန်းတော်နိုင်ငံကြီးအမှောင်ကျနေပြီအခုမှအမှောင်ကြတာမဟုတ်ဘူးအခုမှအမှောင်ကြတာမဟုတ်ဘူးဘုန်းတို့အရင်တော့ကဒီအာရှတိုက်ကြီးမှာရုရှားတို့ဂျပန်တို့ပြီးရင်အချမ်းသာဆုံးဆင်းဝင်ခဲ့တဲ့မြန်မာနိုင်ငံဟာအမှောင်ကျသွားခဲ့တာပဲဟုတ်အရင်တော့ကမြန်မာနိုင်ငံဟာရွှေရီးဆောင်တဲ့ခေတ်ပဲနေဝင်အာဏာသိမ်းလိုက်တယ်ဘုန်းတို့ဘဝတွေအမှောင်ကျသွားခဲ့တယ်ဘုန်းတို့အနာဂတ်တွေမှောင်မိုက်ခဲ့တယ်ဖဖုံတို့ရဲ့အရင်မျိုးဆက်တွေကိုကြည့်ကြည့်လိုက်ဖဖုံတို့ရဲ့အရင်အန်တိတ်တွေကိုကြည့်ကြည့်လိုက်ကိုယ့်ရဲ့အဖိုးအဖွားတွေကိုကြည့်ကြည့်လိုက်အဲ့ဒီမျိုးဆက်တွေကိုကြည့်ကြည့်လိုက်ကိုယ့်ရဲ့အဖိုးအဖွားတွေအားလိုက်တာအားလိုက်တာဘလောက်ပဲဘွဲ့ရပါတယ်လို့ပြောပြောဖ
ဘဝတော့အခုခေတ်လူငယ်တွေနဲ့ရှင်သူတို့တတော်ကိုအပါလေသူတို့ဘာကြောင့်အကြတာလဲသူတို့ဘဝတွေမှောင်မိုက်ခဲ့ရတယ်ဘဝတွေမှောင်မိုက်ခဲ့တဲ့ဘဝတွေမှာသူတို့ကြီးပင်ခဲ့ရတယ်လူဖြစ်ခဲ့ရတယ်သူတို့အနာဂတ်တွေမှောင်မိုက်ခဲ့ရတယ်လွတ်လပ်ရပြီးတာနဲ့အာနာသိမ့်လိုက်တာပဲလေလွတ်လပ်ရပြီးတာနဲ့အာနာသိမ့်လိုက်တဲ့ဟောအဲ့ဒီဘဝတွေမှာပဲသူတို့မွေးဖွားခဲ့ကြတယ်အဲ့ဒီအနာဂတ်တွေမှာပဲသူတို့မွေးဖွားခဲ့ကြတယ်အဲ့တော့ဘဝတွေမှောင်မိုက်ကုန်တယ်အနာဂတ်တွေမှောင်မိုက်ကုန်တယ်အဲ့ဒီလိုနဲ့သူတို့တွေပဲဒီဘဝတွေအနာဂတ်တွေမှောင်မိုက်လာခဲ့ကြတာလားဆိုမဟုတ်ဘုရားတို့တားဆိုင်မြည်ဆက်ပါမှောင်မိုက်လာခဲ့ကြတာတားစိမ်မြေဆက်ကိုဘဘလို့ပေါင်မိုက်လာခဲ့ကြတာနောက်တစ်ခုအုံနောက်တွေမှန်ပေါင်မိုက်ကုန်တယ်ကြည့်ကြည့်လိုက်ဘဘတို့ရဲ့အမေတွေအဖေတွေအဖိုးတွေဘွားတွေအုံနောက်တွေအမှန်တမ်းပေါင်မိုက်တယ်ဘာမှမဖွင့်ပြူအခုခက်စကားနဲ့ပြောရင်ဂျင်းတော်အထက်ခံရရသေးတယ်အခုဘဘတို့ခက်လူငယ်တွေကြည့်ကြည့်လိုက်အသက်20ကျော်လူငယ်တွေကိုကြည့်ကြည့်လိုက်အသက်20ကျော်လူငယ်တွေကိုဘုန်းဘုန်းတို့ကြည့်ကြည့်လိုက်အုံနောက်တွေဖွင့်ပြိုးကြတယ်အုံနောက်တွေကြိတ်ကြတယ်ဒါကြောင့်အုံနောက်တွေဖွင့်ပြိုးကြလို့လဲအုံနောက်တွေကြိတ်ကြလို့လဲဘုန်းဘုန်းတို့အခုနေဦးတော်လည်းကြီးမှာတမှုထူးကြပြီးတော့အောင်မြင်နေတာပေါ့ဘုန်းဘုန်းတို့တိုင်းပြည်86နှစ်အတွင်းမှာတော်လည်းကြီးဘောင်းကသေးတာနဲ့ကြီးတာပဲကွာတယ်နည်းမှမနည်းတာတော်လည်းကြီးဘောင်းကဟုတ်ဆယ်ခုအထက်မှာရှိတယ်အဲလိုတော်လည်ရေးတွေများစွာဆင်နွှဲလာခဲ့တဲ့ဒီသမိုင်းလျှောက်မှာ2021လူဦးတော်လည်ရေးကအအောင်မြင်ဆုံးပဲ2021လူဦးတော်လည်ရေးကအာနာရှင်ကိုအမြင့်ကနေဆွဲလှန်တဲ့ပွဲပဲအမှန်တမ်းထူးခြားတယ်ဘာကြောင့်အာနာရှင်ကိုဒီကနေ့ຫນွေဥတော်လည်းကြီးကအမြစ်ကနေဆွဲလှန်နိုင်ရတာလဲလို့ပြောရင်အုံနောက်တွေဖွံ့ဖြိုးတိုးတက်သွားလို့အုံနောက်တွေကိတ်သွားလို့ဒါကြောင့်ဘုံဘုံတို့ရဲ့အဖေတွေအမေတွေအဖိုးတွေအဖွားတွေဘိုးစဉ်ပေါင်းဆက်အုံနောက်တွေအပေါင်ကျခဲ့ကြတယ်ခြင်းထဲခံနာကြရတယ်တောက်တိုင်းပြည်ကြီးတစ်ခုလုံးလဲမှောင်မိုက်ခဲ့ရတယ်ဘုံဘုံတို့တိုင်းပြည်ကြီးဘလောက်ထိမှောင်မိုက်သွားသလဲဆိုဂျပန်တို့ရုရှားတို့ပြီးရင်အချမ်းသာဆုံးဆင်းဝင်ခဲ့တဲ့မြန်မာနိုင်ငံဟာနေဝင်လက်ထက်မှာပဲကမ္ဘာအဆင်းရဲဆုံးနိုင်ငံဖြစ်သွားခဲ့တယ်အခုကြည့်လိုက်အာရှတိုက်မှာလည်းပဲမြန်မာနိုင်ငံကအဆင်းရဲဆုံးကမ္ဘာမှာလည်းအဆင်းရဲဆုံးအာရှတိုက်မှာလည်းအဆင်းရဲဆုံးကမ္ဘာမှာလည်းကျွန်းအပေါ်ဆုံးနိုင်ငံလို့ပြောရင်မြန်မာပဲအာရှတိုက်မှာလည်းကျွန်းအပေါ်ဆုံးနိုင်ငံလို့ပြောရင်မြန်မာပဲအဲ့ဒီလောက်ထိကိုတိုင်းပြည်ကြီးမှောင်မိုက်သွားခဲ့ကြတာဒါကြောင့်ဘုန်းဘုန်းတို့တိုင်းပြည်ဒီကနေ့မန္တလေး15မိနစ်ပဲမီးလာတယ်ရန်ကုန်15မိနစ်ပဲမီးလာတယ်အဲ့ဒီမှောင်နေတာကဘာမှမဟုတ်သေးဘူးအဲ့ဒီမှောင်နေတာကဖျောင်းနိုင်ထုံးပြီးနေလို့ရတယ်မီးခွက်ထုံးပြီးနေလို့ရတယ်ဆိုလာမီးနဲ့နေလို့ရသေးတယ်ဒါပေမဲ့အဲ့ဒီထက်ကြောက်စရာကောင်းတာကဒီအာနာရှင်ကိုမတော်လှန်ပဲနဲ့အာနာရှင်အောက်မှာမျောပါပြီးတော့မိလျော့ပြီးတော့တော်လှန်ရာကောင်းမှန်မသိပဲနဲ့ကျုံကျော်ကြီးတွေလုံနေကြမယ်ဆိုရင်ဘုန်းဘုန်းတို့ဘလောက်ကြောက်စရာကောင်းမလဲကိုယ့်ရဲ့သားစဉ်မြေးဆက်ပါမှောင်မိုက်တဲ့ဘဝတွေကိုဘုန်းဘုန်းတို့အမွေပေးရတယ်လို့ဖြစ်သွားလိုက်မယ်ဘုန်းဘုန်းတို့ကိုယ့်ရဲ့သားစဉ်မြေးဆက်ကိုအနာဂတ်တွေပေါင်မိုက်တဲ့အနာဂတ်တွေအမွေပေးသလိုဖြစ်သွားလိုက်မယ်ကိုယ့်ရဲ့သားစဉ်မြေးဆက်ရဲ့အုံနောက်တွေကိုမစင်စားတတ်တော့အောင်မတွေးခေါ်တတ်တော့အောင်နောက်ဆုံးစစ်တပ်ကထုတ်တဲ့သတင်းစာပဲဖတ်အောင်စစ်တပ်ကထုတ်လွှင့်တဲ့မြဝတီနဲ့မြမအတံပဲကြည့်အောင်နောက်ဆုံးဒီရန်ကုန်မန္တလေးလိုပတ်ချလေလေးကိုပဲကဘာကြီးထင်အောင်ပေါ်မိုက်အောင်သူတို့လုံလိုက်ကြလိမ့်မယ်
တော့ဆုံးတိုင်းပြည်ကြီးဟာသူများနိုင်ငံကြီးတိုးတက်လို့သူများနိုင်ငံကြီးဟာလက်ကပါပေါ်မှာအိမ်နေတက်ဆောင်နေတဲ့အချိန်လက်ကပါပေါ်မှာအလဲသွားနေတဲ့အချိန်ဖဘုံတို့မြန်မာနိုင်ငံဟာရန်ကုန်မန္တလေးကိုပဲအထင်ကြီးနေတဲ့အနေအထားရောက်သွားလိုက်မယ်ပြောချင်တာကမြောက်ကိုရီးယားလိုဖြစ်သွားလိုက်မယ်မြောက်မြန်မာဖြစ်သွားလိုက်မယ်အဲ့တော့ဘုံတို့မိဘပြည်သူတွေပေါ့ပေါ့ရော့ရော့မနေကြနဲ့ဘုံတို့ရန်ငါပြက်ပြက်ပြက်သားသားပြည်သူတွေကပြစ်ဒဏ်ချမှတ်ပါဘသူတွေကိုပြက်ပြက်သားသားပြစ်ဒဏ်ချမှတ်ရမလဲဆိုရင်စစ်ခွေးတွေကိုပြစ်ဒဏ်ချမှတ်ပါစစ်ခွေးတွေကိုကိုကြီးထောက်ပံ့ပေးနေတဲ့ဖုန်ကြီးတွေကိုပြစ်ဒဏ်ချမှတ်ပါစစ်ခွေးတွေရဲ့အလို့အတိုင်းကျိုးဆွဲရကန့်နေရတဲ့ဘောမအမှုပညာရှင်တွေကိုပြစ်ဒဏ်ချမှတ်ပါအဲ့လိုမှမဟုတ်ဘဲနဲ့ဘုံဘုံတို့ပြည်သူတွေကဝေးလေဟာလာနဲ့လုံနေမယ်ဆိုရင်အနာကကို့သားစဉ်မြေးဆက်ကိုငါတို့မိဘတွေဟာအမောင်းတကအမောင်းတွေအမွေပေးရတော့မယ်ဆိုတာဘုံတို့ရှက်ဖို့တင့်နေရှက်ဖို့တင့်နေအခုဘုံဘုံတို့မိဘတွေဘုံဘုံတို့ရဲ့ဘိုးဘွားတွေကိုဘုံဘုံမကျင်နဲ့ဘူးသူတို့တောင်းမကျေဘူးဘုံဘုံတို့ရဲ့မိဘတွေဘုံဘုံတို့ရဲ့ဘိုးဘွားတွေဒီအာနာရှင်အောက်မှာငြိမ်ခံခဲ့လို့ဖဘုံတို့အုံနောက်တွေမဖွင့်ပြောဘူးဖဘုံတို့အုံနောက်တွေမကိတ်ဘူးမှောင်မှိုက်နေတဲ့ဒီတိုင်းပြည်ကြီးတွေမှာဖဘုံတို့အကြကြီးနေလာခဲ့ကြရတာဒါမိဘတွေမှာအပြစ်ရှိအဲ့တော့ဖဘုံတို့မိဘတွေကစဉ်းစားပေါ့ငါတို့ရဲ့သားစဉ်မျိုးဆက်အနာဂတ်ကမျိုးဆက်တွေကိုဒီမှောင်မှိုက်တဲ့အမောက်တကအမှောင်တွေအမွေပေးမလားဘုံတို့သိရှက်ဖို့ကောင်းတယ်နော်ဒါကြောင့်စဉ်းစားကြပါပြက်ပြက်သားသားနဲ့ဒီစစ်ခွေးအတိုင်းဝိုင်းကိုပြစ်ဒဏ်ချမှတ်ပါလို့ဘုဘုကဒါပြောကြလိုတယ်ပေါ့နော်နောက်တစ်ခုကဒါသိအရေးကြီးတယ်ဒါမှုန်တိုင်းအကြောင်းတမှုန်တိုင်းရောက်တဲ့နိုင်ငံလုံးလဲအင်တာနက်တွေသုံးနေတာဖြစ်တဲ့အတွက်ကြောင့်အခုချိုးတင်ကာကွယ်မှုတွေကိုလုပ်ကြတာကိုဘုဘုတို့မြင်ရတဲ့အတွက်ကြောင့်ဒါသိဝမ်းသာတယ်လွန်ခဲ့တဲ့15နှစ်2008ခုနှစ်တုန်းကဘုံဘုံတို့မှာအင်တာနက်တွေမရှိဘူးရေဒီယိုတယ်လီဗီရှင်းဆိုတာဘာမှမသိဘူးစစ်ခွေးတွေကလည်းတိုင်းပြည်ကပြည်သူလူထုဘလောက်တည်တယ်သူတို့ကမဆိုင်ဘူးအဲ့တော့ကြောင့်2008ခုနှစ်မှာဘုံဘုံတို့ပြည်သူတွေတောင်းနဲ့သိမ်းနဲ့ချီပြီးတည်ခဲ့ရတယ်ဒါပေမဲ့ဒီကနေ့တိုးတက်နေတဲ့ခေတ်ကြီးမှာဘုံဘုံတို့ပြည်သူတွေရဲ့လှုပ်ဆောင်မှုတိုင်းသူပြည်သားတွေရဲ့တယ်လီဖုန်းတွေအင်တာနက်တွေသုံးဆွဲမှုတွေကြောင့်ဘုံဘုံတို့တဘာဝဘေးအန္တရာယ်တွေအခုမှုန်တိုင်းဒဏ်တွေအခုကြိုတင်ကာကွယ်ထားနိုင်ကြတယ်ကြိုတင်ပြင်ဆင်ထားနိုင်ကြတယ်ဒါအသိကောင်းတယ်